ရုပ်ရှင်များနဲ့ဗီဒီယိုစနစ်များအပြင်အခြားစိတ်ဝင်စားစရာများကိုအာမန် Entertainment YouTube Channel မှာဖန်တီးတင်ဆက်ပြီးသွားမှာဖြစ်ပါတယ်တော်အားလုံးကျမ်းမာချမ်းသာကြပါစေ လူသားအားလုံးလည်းကျမ်းမာချမ်းသာပြီးတော့လှူနိုင်တတ်နိုင်ကြပါစေ စင်ကာပူကကြောက်တက်နေတယ်ကျွန်တော်ဥက္ကဋ္ဌရဲ့သားတာလီထုံးတောက်ကျေလေဘွဲ့မြန်မြန်ရပြီးတော့မြန်မာနိုင်ငံကိုပြန်လာပါစေပြန်လာပါစေဦးလေးရတော့ဒီစင်ကာပူကပြောနေတာပဲလူကအေးကြားတယ်အဲ့ကွာမနက်မောလိုက်ဒီစင်ကာပူဆိုတဲ့အကြောင်းပဲပြောပြောနေရပဲဘယ်လိုလုပ်မှမသိဘယ်လိုလုပ်မှမနက်ကွာနားပိတ်ပြီးတော့ပြန်ဟိတ်ကြတာဟေးအဲ့တောင်းမကောင်းနဲ့ကွာဒါလေအမြန်လုံးဘွက်ရအောင်လုပ်တော့အဖေလည်းလက်အကတရားချော်သွားပြီဟေးဖះရှိကူလားတူတူရှိကူပါဖေရဲ့ပတ်ဝန်းကျင်အိမ်နေလဲနိုးကုန်ပြီဖေရဲ့ဟာငါသားစင်ကာပူမှာပေါ်ပြီးတော့ကြောင်တက်နေတာနော်ငါကျောအောက်ကထားရဲ့သားကိုသားလေးဘွေးရအောင်သူဆုတောင်းနေတာဘယ်ကောင်းလို့ဂယူဆိုင်ရမှာလို့အော်မေဟာကဲပါဖေရဲ့အဖေအခုဖះရှိကူလို့ပြီးမလားယင်ပြီးအောက်မှာတမိတမိကြော်ထားတယ်တမိကြော်စားအောင်နော်ဖေဘယ်ပြုတ်ပေါ်ပါရလားတောင်းပါလေဖေရဲ့
ငပိရေကျဲလေးရောအဲ့ဒါလည်းပါပါတယ်ဖေသာဟုသာစင်ကာပူမှာအကြောင်းတဟတာငါငပိရေမပိုင်ထမင်းကျန်စလို့မရဘူးတာကြီးစင်ကာပူမှာစဘောဝဲအောက်ပါလေတော့မတော်ဆူတော့မှာတဲ့ဟာဆူတော့မှာတဲ့ကဲလာစားမယ်မင်းပုံမင်းသားမသိဘူးမင်းခံစားနေရတာမသိဘူးအားလည်းကြည့်ဘာမှဖြစ်လဲဆိုတော့ငါတို့ရဲ့ group finding အစံပြီးငါတို့ဘုံပြန်ကြတော့မယ်ကွာတော့ငါတို့တကယ်ချင်းနေအားလုံးဝေးရပြီးခွဲရပြီးတော့ဒါနဲ့ဘာဝေးရလဲဖြစ်ဖြစ်တဲ့ရမ်းတော့ဘာဖြစ်ကြည့်တော့ကွာ။ဟုတ်ရင် final exam ပြီး။ဟုတ်တယ်ညီကြီး။အော်တော့ခဏလေး။ကျန်စံပေါင်းဆရာတွေ့နေပါလား။ပြဿနာတော့ခဏကြီး။ဟုတ်တယ်ပြဿနာလေးကိုခဏကြီး။အေးဒီကောင်းနေတော့လို့ပဲ။ဟုတ်ရင်ချင်းဆရာကြီးအလုံးဖြောက်ပြီးတော့ဟုတ်ရင်စစ်တေရောင်းနေဖြစ်ပေါ့။不看呀喔然后等一下嗯嗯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 嗯你在干嘛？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 
အမေရိကန်လားနေပြီးသားလားအမေရိကန်အမေရိကန်လောက်ချမ်းမှာဦးလေးကိုစိတ်ညစ်ဝပြောကြပါနဲ့ဦးလေးဦးလေးစိတ်ချမ်းသာမယ်မျိုးတူပေးသားလားဟုတ်တယ်ဦးလေးငါစိတ်ချမ်းသာတယ်ဟုတ်တယ်လေဦးလေးအဓိကပဲဘယ်လိုဆိုရင်လို့ဆိုရင်
ော်ဆိုရင်အမိုးရလည်းမရှိတော့တော့တာမပါဘူးပေါ့။ဩမရှိတဲ့ဝင်လုံးနေနေလို့ဟုတ်ပြီ။ဟေးဒီတစ်ခါငါသားနဲ့အင်တာမဲနဲ့စကားပြောတဲ့ခါအင်တာနဲ့အင်တာနဲ့ညမှအမေတက်တယ်ပြီးရှောက်တော့မပြောနဲ့အင်တာနဲ့အင်တာနဲ့အင်တာမဲနဲ့အတူတူမဟုတ်ဘူးလားဟုတ်ကဲ့မင်းတို့ကလည်းပြောပါသေးဘူးလေဟာလေမင်းတို့ပြောတဲ့အင်တာနဲ့နဲ့စကားပြောရင်ငါသားလို့ငါသားယူမဲ့မင်းကလေးကအဖေလို့လဲအေးကတထောင်ဆိုပိုင်ရမယ်အမှန်ပဲဗျာတွဲအချင်းနွားအချင်း50ပိုင်ရမယ်အဲ့ဒီလိုမင်းကလေးကိုရွေးပါလို့ဟာအင်တာမဲကနေအင်တာနဲ့အင်တာနဲ့ကနေပြောချလိုက်တော့ပေးစားခြင်းနဲ့လူနဲ့ပေးစားလိုက်ပါဝေးမဲ့ကတော့သွားမယ်လေဟုတ်တယ်ပြောင်းပါလေဟုတ်တယ်ပြောင်းလေပြောစကားမကုန်ဘူးလေတော့ပါဦးလေတော့တော့ကိုယ်တော့မတော့ကြဘူးအာဒီလိုနဲ့နဖေးတော့ခွက်ပါခွက်နဲ့ခွက်နဲ့မယူအောင်ငါတို့တော့ပါနေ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 အဟားဒီကောင်တွေကတော့မဆောင်ဘူးသူတို့ကငါသားရဲ့တငယ်ချင်းနေဟုတ်တယ်မင်းတို့ဆက်ဆက်ငါထောင်လားအားလုံးလေးပြောနိုင်တော့ပဲလေအော်လိမ့်မလိုက်တဲ့ခဏလေးခေကောင်ဗီဒီယိုလေးကမောင်းနေသွားယူစားခြားကျွေးစားသမီးကိုတခါတည်းမေးလိုက်ခမင်းရောဟင်းရောယူလာကဲလို့ဒီကောင်တွေကခမင်းကျွေးပြီးငါပြောအောင်ပါပြောအောင်ပါတခါတည်းတော့ပြည့်ရပါကြီးကဲပြည့်ရပါကြီးကုလေချီတော့မထောင်းနေတာဟေးဟေးတော့လာပိုက်နေဟမ်ဒီဝိုင်းလာပိုက်နေဩပြတ်သွားလိုက်ဩတော့
ဲလာနေနေထိုင်နေသူတို့ပဲကွာဟေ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 းဟေးဟေးဒီမှာအိမ်သာတက်နေလို့လေဟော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 စင်ကာပူကျော်လာပြီစင်ကာပူစင်ကာပူမှာငါကကြောင်ချင်းနေအဲ့ဒီစင်ကာပူမြို့ကြီးကိုလုပ်ခဲ့တယ်ဟုတ်တယ်အဲ့ဒါအဲ့ဒီဖိုင်လေးတာဖိုင်လေးတာဟုတ်ကဲ့အာနာကြီးကဥလေးပါကြီးသွားမလို့ရမှာတော့ဟုတ်ပြီဒါရောအင်ကားနဲ့ပြောနေဆိုအဲ့လိုနားပိတ်ကြီးပြောရတယ်ဟုတ်တယ်ဟုတ်ကဲ့ဒါပေမဲ့ဥလေးကငတုံးကြီးကိုထည့်သွားအောင်ပဲဟောပါလိမ့်မယ်တော့အင်ကားတက်ကြည့်ရတော့လေဟောပါလိမ့်မယ်အင်ကားနဲ့ကြားပါတယ်လေတို့တို့ပြောပါပဲကြားတယ်ဒီမှာ connection အဆင်ကောင်းတယ်ဟာတားရဲ့တာဖေတိတ်မမမိတ်ဘူးတားရဲ့တာကနည်းနည်းစင်ကာပူတန်ဝဲနေတယ်ဟာကိုလေးရလဲဗျာအစမ်းစင်ကာပူတန်ရရှိလို့လားဟုတ်ပါဘူးလေငါသားနိုင်ငံเจ้าမှာသွားပြီးတော့ထားသူနည်းနည်းတော့ဝဲရတော့ကွာတားရဲ့တာတို့တို့ပြောတာတာငါသားသာမဝဖြစ်နေရလားဖြစ်ချပါပြီ။ဒါအတွက်အဖေဧကတရားကျော်ကုန်သွားပြီ။ဒါပေမဲ့ငကြောဆိုင်ဘူး။အဲ့ဒါလေဧကတထောင်ကျော်ရှိသေးတယ်။ဒါဒီမှာအဖေလည်းကုန်ရာကျိုးနဲ့အောင်အစာကျူးသွားတယ်နော်။ဒါပေမဲ့ဘာမှမဟုတ်ဘူး။အဲ့ဒါတော့ဖြစ်ချ။အမောအမောပါလာပြီ။เอ้ยแม่อาม่าไอ้มาเช็ดลูกนะว่ะเมียกูโดนล้วนนี่ล่ะตาเย่นอกซอดบ่าวขอล่ะเนาะพี่เนาะนอกซอดบ่าวขอล่ะเนาะตาล้วนนี่เหรออาม่าเนี่ยพุ่งด้วยกันเนาะนอกตะกาอภิลีอีตาเพ็ดกันอ้าวดิกูมาไปตัดตัดล่ะเอ้ยอีตาเนี่ยပြောเลยตาเย่มาขอล่ะแกเออตาเย่ท้องนี่อ่ะครับပြန်ကြမ်းမရင်ဒီဆန်နော်ဒီတောက်ကိုမိမပေးတာဘူးလက်ဘာမှစိတ်မပူနဲ့တောက်မှာဘူးစစ်သူရှိနေတယ်ဟုတ်ပါတချို့ကတန်းနဲ့ class တွေတွေစစ်သူနေဟုတ်ဒီနေ့အမားနေသူကြီးရဲ့ရှိအောင်ဒါ internet ကနေတော့ပို့ပေးထားလိုက်ပြီဒီအဲ့တပ်ပုံလေးထုတ်သွားတယ်အမားလည်းကြားတယ်နော်ဟုတ်ကဲ့နော်ကြွားအကုန်လုံးလည်းအကုန်လုံးလည်းကြားလိုက်တရှိဆုံးလိုမျိုးလည်းဟုတ်။တော့ရှိပြန်လို့တော့ဗျာ။ဟုတ်လား3000ပေးတာပြေးတယ်3000ပေးတယ်အဲ့အုတ်နေညက်နေရယ်ဦးရယ်အော်ညက်ပေး
ไปบ่ช้อเลยฮะโอ้ไม่รู้ฮะนี่ก็ช้อนะเอ้าสิงคโปร์มาจ้องติดนี่แหละงาตาดิเว้ยสนีเราเนี่ยฐานบงนี่ถูกละงาอินเทอร์เน็ตก็นี่ปุ๊ไล่ตะมี้ไปเด้ตัวอ่ะอภิเอช่วยมาตะมี้เนี่ยยอมมาลงจี้ซะบ่ลงโจเลยอ๋อฮะล่ะก็ไม่รู้จี้ละนะฮะโมเด้ดูพั่วๆพั่วอย่างว่าบ่รู้ไม่รู้ไม่รู้ฮะเด้บากว่าไม่รู้ไม่รู้ฮะ จะเอาเนี่ยแล้วแกมาโดนเราเฮ้ยโอ้อยู่โดนเราเจ็บกว่าตะมีละสิละละไอ้เจ้าช้อน่ะจะเอาเนี่ยตะมูแล้วเนี่ยเนาะอ๋อมาไม่ใส่อูยไม่ใส่อูดิเอ้าโจโจเลยอูเตียวเราตะเราชาไปบ่ล่ะอูดิจะเอาแล้วหลุดจริงเลยสกาอูจริงเนาะเม็ดน่ะเนี่ยไม่ไล่คว้าย้ายไล่มั้ยไม่อยากพ้องจ้องก็ย่ามาล่ะตะมิวฮ่าอูดิเลยเปียอูเลยตู่เบ้าอูดิไม่อยากอูอ่ะงาโดเนี่ยตัวโตเว้ยตัวโตมั้ยฮ่าเต้บก็ไม่ใส่ฮะแต่เอ
တော့ရတာမိမတော်တော်လာလာလေးရပြီးတော့တရွာလုံးကိုကြွားလိုက်တာတရွာလုံးကိုကြွားလိုက်ဟေးအားလုံး please ငါတို့ခု final exam ပြီးသွားရင်မင်းတို့ဘာလုပ်မှာလဲမင်းတို့မှာဘာ plan ရှိတယ်ငါမှာ plan လေးရှိတော့အားလုံး request ပါအားလုံး final exam ကြည့်ရမယ်ဆက်တော့ဘယ်လိုကြည့်ကြလဲဒီတော့ဒီမှာရဲ့ရဲ့နော်ဟုတ်ကဲ့အားလုံးညောင်းလေးသားကြီးရှင်းပြမယ်ပြီးတော့မှာဒီကနေတက်ပြလိုက်ရဲ့ဒါတော့လေဒီလိုဒီလိုပဲဖြစ်တယ်ငါကအားနဲ့ကားပေါင်းလိုက်မှာဟုတ်ပါဘူးဟုတ်ပါတယ်ဟုတ်ပြီဟုတ်ပြီအဲ့ဆိုရင်ငါ plan လေးပြောပြမယ်ငါ plan လေးကပါလေဆိုတော့အဲ့အဖေကဒီ single option တောင်းမှတက်တယ်ငါတကယ်ကြီးနေအားလို့ကြွားဖို့ပေါင်းစီနေလို့ပေါ့အဲ့ဒါမင်းတို့မပါမပြပါလာအောင်ကိုကဲပါဆိုပြီးတော့ငါအကြီးမားဆုံးတောင်းဝင်ပေးလိုက်တယ်ကွာအဲ့ဒါလေး
ဲ့တော့မင်းတို့လိုက်ပါလားဒီပါဟုတ်ပါတော့ခုနောက်တင်ကအများကြီးပါနောက်လေးကရတော့ဒီတိကလည်းညားရပါဖြစ်ပါအဲ့ကြတော့ဘာမှမလုပ်နဲ့ရပါဘူးငါအဖေကဘောစီဘောစီရွာမှာဆိုတော့တတိလို့ပြောတယ်သူရွာမှာပိုင်တဲ့နေရင်နဲ့ရမဟုတ်ဘူးကွာအများကြီးဟုတ်လားအဲ့တော့မင်းတို့လိုက်လာလို့ပဲအာကျွန်တော်လည်းမဝေးဘူးကွာအခုကကျွန်တော်ကအရင်ကတည်းကလမ်းမဆက်သေးတဲ့အားလုံးကောင်းနေပြီအဲ့ဒီအားလုံးကိုလည်းငါပြနေလို့အားလုံးလိုက်လာမယ်ဆိုရင်တာဝန်ယူပေးမယ်တဲ့ဟုတ်လားအခုကပြောတာချစ်တယ်ဘာဖြစ်လဲကဲအဲ့ဆိုရင်ပြေလို့လိုက်ပါမယ်လို့ဆိုတော့ကျွန်တော်လည်းတော့မလိုက်ပါဘူးပြောရတယ်နော်ဟုတ်တော့ဗောကဲနော်ဟုတ်ဗောငယ်ချင်းနေအားလုံးလိုက်ပါတော့တော့ကျွန်တော်လိုက်ရအောင်အဘောအဘောအဘောကဲအားလုံးကတော့ပြီးပြီခုတော့မပြီးတော့ပါဘူးဆက်လိုက်ပါလားပြောလိုက်ပါလားဟုတ်ပါဘူးအဲ့ဒါကသူပြန်ပြန်ပြန်ရအောင်ပါဘာပြောပါလိမ့်ပြီးတော့လိုက်ပြောင်းပါအဲ့ဒါပြန်ရတဲ့ခါကျဟာလည်းတိုင်အောင်ပါရောက်မှလည်းရောက်တော့ခုလိုက်ကြောင်းရမယ်လေโอเคโอเคโอเคအားလုံးလိုက်နေပါဘောပြီးပါတကယ်တိတ်တယ်တော့ရှူပါအောင်ရှူပါ promise โอเคအားလုံးရဲလိုက်ပါတို့ပါအောင်ဟာတိပါတယ်ဗျာဦးလေးရမနာဘူးဟုတ်ပြီ TV ပြန်ပြင်ချက်ပြဖြစ်တာဘာလဲချက်ပြောနေတာဟောဆက်ပြောနေတာမင်းရောအားလုံးအရှင်လေးဖြစ်ပြီဖြစ်ပါလို့ဒီအေးအေးအာမင်းတို့ဘာတွေလင်းကားလဲဘာတွေလင်းကားလဲတမကားလင်းကားတမကားဘာလို့မင်းတို့မိသားစုလိုလင်းကားလဲဟမ်မင်းတို့မိသားစုဘယ်လိုလင်းကားလဲတော့မင်းတို့တက်မှာကွာဘယ်ခွက်ကြည့်နေလဲမင်းတို့တော့အချောက်ကြည့်ကြနေတာဘူးလေဟိုကတ်တူလေးအလိုက်မြတ်ကြီးဟမ်ဘယ်လိုလဲဘာလို့မင်းတိုက်ပြောဟာမင်းတို့တက်မှာဘာလို့ကမင်းတို့လေးတွေပြင်လိုက်တော့ဟုတ်ကဲ့ကာလေးစားပြုတ်ပါအဲ့တော့မင်းမောင်းဟုတ်အဲ့ကိုလေးကိုလေးအဲ့ကိုလေးအပ်ပြီးချလို့ကိုလေးပြီးခဲ့တဲ့ခေါက်ကလေးလေးအင်တာနက်ဆိုင်ထဲမှာလေးစကားအော်ကြီးကြီးတွေပြုတ်တော့3000ကိုလေးပေးထားပေးရဟုတ်တယ်ဟုတ်တယ်အဲ့ဒါပါဦးလေး3000ဟာငွေကျွားဟုတ်တယ်လေလေပိုင်ရှင်ဟုတ်တယ်ပတ်စံတွေအများကြီးထိုက်တယ်အဲဟုတ်တယ်အဲ့တော့သိလို့ကျွန်တော်ပို့ဆောင်လိုက်ပို့ထည့်လိုက်ရေးချတယ်ဒီစီဒီဝါရီကိုရေရောဘယ်လိုပြင်လာအကုန်ပြင်ပြီအေးဟုတ်ပြီဟုတ်ပြီဟုတ်ပြီဒီတစ်ခါငါသတိပါမှာနော်လမ်းမှာမင်းတို့ရုပ်ဒုက္ခလို့ရောပေါ့ပါလေဟာချိန်နေတယ်ချိန်နေတယ်ဟိုဟောကဲသတိခေါ်ရအမေရှင်းပြီနာအမေရှင်းရင်ဖြစ်ပြီလားနားပါပြီဖေရဲ့အမအလုပ်သမားတွေချက်ဖို့ပြောနေလို့ပါအော်အေးအဖေရောသမီးရဲ့မောင်လည်းခဏခဏစကားပြောဦးတယ်ဒီတစ်ခါတော့သမီးရဲ့မောင်လည်းသမီးတိုက်ရိုက်စကားပြောမှာဗျာတိုက်ရိုက်စကားပြောရတော့မှာအဲ့ဒါအင်တာမဲကနေပြီးတော့အင်တာမဲအင်တာနက်နက်နက်အင်တာနက်ကနေပြီးတော့တိုက်ရိုက်စကားပြောရတော့မှာဒါပဲလိုက်ခဲ့ဒီလိုက်ခဲ့ဘာလဲဘာဘာဘာမင်းဒုက္ခတွေဘာလဲစီထီးရတာဟုတ်ကဲ့ဖြေတာဘာဟုတ်ကဲ့ဘာတော့မင်းကျွန်တော်ကျန်နေပါဘူးလိုက်ခဲ့ဟုတ်ကဲ့ဘာအင်တာနက်နဲ့စကားပြောကြလို့ဟုတ်တယ်ဒီလော
င်တာနဲ့ဒါပြောမှာဟုတ်တယ်ဟုတ်တယ်စင်ကာပူနောက်တယ်ဟာစင်ကာပူပြီနေတော့ပေါ့ပါဟာပြီတော့ဝင်มาသွားပြီဟုတ်တယ်စင်ကာပူမှာပညာရှင်တွေနဲ့မတားရင်းစပါးရတယ်ဟုတ်တယ်တော့ဘာလို့ရှိနှစ်ချက်နှစ်ခုရှိစက်တစ်ခုစက်နှစ်ချက်ကိုရတာအေးဟုတ်ပြီအဲ့လိုဆိုရင်ငါသမီးနေငါနေစကားပြောမယ်ဟုတ်ကဲ့ငါရင်စကားပြောတော့သမီးတော့ဒီမှာတော့အမရှိတဲ့ဘက်ကဖြေမယ်လေအဲ့ဒါပြီးတာနဲ့ကျွန်တော်တို့တကယ်ချင်းနေအားလုံးရောပြန်လာမှာဒီတာပြန်လာတော့မယ်ဟုတ်လားဟာပြန်လာတော့မယ်ဟုတ်တယ်တာပြန်လာတော့မယ်တဲ့ကြားလေတာပြန်လာရင်တော့အပြည့်ရဲ့ချွေမလောင်လေးတော့ခေါ်လာရအောင်ဟောရော့ငါမေးမမေးနေမှာပါတယ်ရော့ရော့တစားပြောလောက်ဟေးမောင်မင်းဟယ်လိုမเออมังลิเปลี่ยนหาลูกชิงดิโหมังลิตะเงินจีนเนี่ยญีมาลิก็เลยป่าวขาแกเนาะมังลิเฮ้ยใส่ชะตู่ก็บอกพี่ตู่ก็ไลน์มาเสียจ๋าเด้โหเจนะตะเงินจีนเนี่ยก็ตู่ก็คี้ตั้วแม่ลูกเลยရှိเลยดิอะจังโหป่าได้ลูกเลยป่าวมาบ่มาเลยเนาะอะลูกอศีเน้นเนาะลูกตาเนาะอ๋ออะไรใส่หมดกูเนี่ยมาซ้าพูดตากูนี่กูทําอกลงคืนเนี่ยจะไปซื้อทางเนี่ยดิอ่ะโอเคโอเคโอเคเอ้มังลิขนาดนี้พี่เนี่ยสกาเปล่าละเนาะอ่ะโตอะเปียขนาดสกาเปล่านี่ล่ะအမီပြအဝန်ပြောလိုက်အမီအမီရောလေးတာစကပူတာပေါ့ဟုတ်လားဟုတ်တယ်အမီစကပူနဲ့ပဲမမေတန်ကနည်းနားတဲ့ပေါ့မရအဲ့ဒါလေဒီမှာ breakfast ဆာမီကျောင်းသွားတော့မှာဒီဆာမီဝက်ပဲအအောင်လို့အဖေကမှမောင်လေးအရောင်ပြောင်းလေးနေသိချပါမှာကျွန်တော်ဘာမှပြင်ကြမှာလေဒီမှာအေးမောင်လေးပြန်လာရင်ဖုန်းကြိုးစားလိုက်နော်ဟုတ်နော်100တော့ပေးရတယ်နှစ်ကုန်းဆို200တော့မှအခုဒီဘက်မှာတကုန်းဘက်မှာတကုန်းဆိုနေအရန်လာတော့မှာတကယ်ကျေးဇူးတင်တယ်နော်အဲအခုကလာပြီးကျေးဇူးတင်တယ်ဒီပိုင်းလုံးနေနေစပယ်ပန်းကြိုက်တယ်မှသူတို့ငါငငယ်လေးတည်းမျိုးပေးခဲ့တယ်မြင်ပြီးရတာနဲ့အခုမှကြီးကျယ်လာပြောနေတာမဟုတ်ပါဘူးငါကျေးဇူးတင်တယ်ဆိုရင်ကျေးဇူးတင်တယ်ပြောရပါဟာအဲဆေးငါပြောရတဲ့ဖြစ်ရှိတယ်။ဘာပြာ။ငါ့ကိုစီမံကြောင်းတော့တက်ဖို့အခုဒီစီစဉ်နေရတယ်။အဲတေချာလားမတေချာလားမသိဘူးပါ။ငါတော့မတော်နေဘူး။
ก็มาจ้างตัดแต่ไหนก้าวหน้าวะฮะเนี่ยแหละเนี่ยพี่อะไรเช่นตาเลยเนี่ยแหละปัญญาโดยส่วนนายเงี้ยจ้างมาจ้างตัดแต่ลูกเชียงเลยนายเงี้ยจ้างอุ้ยจงเลยบุตรได้ย้ายมาฮะไอ้เด็กๆงาอย่างนั้นได้ฮะเนี่ยเราวันนั้นเนี่ยงาเราอาเย็นชิดงาเนี่ยเนี่ยเบาเว้ยแต่เนี่ยเราเนี่ยเคยมาเหมือนกันซีมก็เพี้ยน เนี่ยเลยโอ้ไปพี่ฮะนี่มาตัวจริงเนาะตัวเด็กปะฮะโอ้นี่ตัวอ่ะคุยแล้วนี่ย้ายยามาฮะคุณมาจ้าบูล่ะเจ้ายามาไม่เลยเจ้ายามาหนีเลยโอ้ไปพี่ฮะนี่นั่งเงี้ยเจ้าตัวนี่ตัวพอแต่ละย้ายยามาฮะมาเราเห็นวันไหนดีนะตัวมาคุณจะได้ตั้งแต่ไหนดีนะคุณตั้งแต่ไหน เนี่ยตะโพงมีตะโพงมีพี่จ๊ะเอ้ยวุ้ยจ๊ะที่เราปลาลูกดาเลยมีอะไรกันเฮียไม่ได้พี่เฮียปลาลูกดาเลยเด็กพอปลาลูกมาเลยกว่าเสบียงเงี้ยเนี่ยเสบียงมันใจเลยนะมีโน่กองลงดีเลยงาเลยเงี้ยเนี่ยเสบียงปั่นปีนี่จ้ะกูมาทุ่งสั่นลูกกว่าเฮียอันนั้นเงี้ยอ่ะกูว่าจีลาพี่ที่เราลูกไม่เอาเลยเฮียอันนั้นจีลาพี่อะไรมันลูกกองน้องอู้เฮียดูกูทุ่งลูกจ้าเหรอไม่รู้มูดูเนี่ยทุ่งขังเลยไหมเนาะ อ่ามันทุเรศเบากว่าตะโพได้หลุมมีเนี่ยพี่ตะขาได้ปั่นไปแล้วตรงนั้นรู้สิมาเนี่ยเดี๋ยวนะเดี๋ยวนะเมย์เดี๋ยวนะเมย์ก็ไปเลยป่ะเมย์เข้ามาพุ่งนี่เลยเจ้าป่ะเช่นนี่เลยก็ไปเลยป่ะเมย์เนี่ยมาเช่นนี่เลยมาเช่นนี่เลยเช่นนี่เนี่ยไปเลยไปเลยเอ๊ะไม่ชอบ เราเลยทุนเราเจอตัวจริงอะไรเอ้ยตัวอีกตัวชาบ้าละเอ้ยเนี่ยเลยตัวอีกตัวชาบ้าละว่าตัวอีกว่าไม่ใช่หัวเห็นนู่นเห็นเนี่ยทุนเราเจอเลยตัวเดียวแต่มันมาไม่ตัวใหญ่เฮ้ยมาเบี้ยวจริงเดี๋ยวไปพี่เดี๋ยวไปพี่เฮ้ยทุนเราเจอบ้าละว่าเนี่ยไล่ชาเนี่ยเนี่ยไปชาบ้าเนี่ยเลย อะไรเนี่ยตุ้ยจริงเลยนะฮะแกตุ้ยจริงในหลุมเนี่ยเราตุ้ยจะมาพี่เปล่าพาลูกจะมาเลยเปล่าแกพาลูกจะมาพาลูกจะตัวสกันเนี่ยเปล่าจริงเลยแต่ไปบ้านนี่แบบไม่จริงหรอกแกอ่ะสุดเลยเปล่าจะชี้อะไรน้องมาเปล่ากูได้ไหมไอ้ยิ่งแบบไม่ไรดอกแกแบบไม่ไรดอกอะไรรู้ใช่ไหมจิเม่เฮ้ยล่าล่ะแกเปล่าจะชี้อะไรเปล่าหรอกมันแน่ใจ สิ่งตัวเรามาอาจจะไปพิมพ์เนี่ยมาตั้งแต่ที่นี่อาลุงลาวิโนเซ่ไม่รู้อาลุงชิโร่เขาหน้าบ่มาอาลุงโนเซ่ไม่ได้ไปแล้วเดี๋ยวไม่จะเกี่ยวเดี๋ยวไปดูกูเนี่ยที่มาบ้านเราหน่าเลยต้องยืนที่นี่ละลาดูนี่อาบ้ากูอ๋อแต่ยืนที่นี่ละเด้อ เอองั้นตัวบ่าวตัวบ่าวไปเงยอ่ะดีแล้วเว้ยอ่ะหลังอ่ะเจ้าตัวอุ้ยตัวนี้มาเลยนะเจ้าจะบุรุษมีมิสเซนต์กูยิ่งไปเช่าเบี้ยวเลยอ่ะรู้ไปเช่าเบี้ยวมาเลยยังมาเลยอันนี้ชิโร่ยิงเอาแล้วมาเซนต์มาอู้กูยังเงยอ่ะดีอ่ะตัวบ่าวเอ้ยมาเลย พี่เอ๋อเปล่าแกนะไว้ใส่ขนาดตัวเก่าเลยอ๋อขนาดเนี่ยมาเยอะสำหรับผมเพื่อนผู้บ้าเพื่อนอ๋อกูอันนั้นไม่รู้ว่าอุ้ยไปเช่าเนี่ยมาเนี่ยเลยน้องจะเจียวปลาพี่ลาเมนูกูเรียกปุ้มปุ้ยเลยเลยเสียสละเราอุ้ยไปเอ้ยเจ้าด้วยเจ้าด้วยเอ็งเปล่าเนาะเอ้ยจำ อ๋อนั่นเลยเด้อสวยนี่กูอยู่เลยจีบเบียวฮะงารู้ดิเดี๋ยวมิวเทนี่ดิงารู้ดิตั้งเงี้ยยิ้มสุดเลยจีบเบียวไม่รู้เลยจีบเบียวเราต้องมาใหม่ฮะ
သေးလိမ့်မယ်ဖြစ်ညစ်တာမင်းကိုညစ်တာမဟုတ်ဘူးကြောက်တာยืนไม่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 ยืนမိုးလင်းနဲ့ဟုတ်လားဟောဒါလေးနဲ့မဟုတ်ဘူးတညာလုံးမေးလို့ရလားဒါမေးလို့ရလားမေးလို့ရမေးလို့ရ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 ေးလို့ဒီလိုပါဒီလိုဒီလိုဒီလိုမနေ့ကငါဆိုရင်ကျွန်တော်သားစင်ကာပူကျောင်းစင်ကာပူကျောင်းအဲ့လေအားရဟုတ်ရဲ့ဖြည်းဖြည်းပါပါရဲ့ဖြည်းဖြည်းပါပါဒီနေ့နေပါလက်ပါကွာဒီပဇက်ကပြောလက်မပါဘူးအေးလက်မပါဘူးအဲ့တော့ကျွန်တော်သားစင်ကာပူကျောင်းသားကြီးဟာရောပြန်လာတော့ဒီကကာလာသားတွေမှာရှိတဲ့အိုးစီတူပတ်တွေနဲ့ခန္ဓာနာနာကြီးကိုကျော်လိုက်တယ်ကျော်လိုက်ကျော်မယ်တောင်းလို့ပြပါတောင်းလို့ကျွန်တော်တို့တကယ်ချင်းပြန်လာပြီဆိုတော့ကပြီးတော့ကျော်ပါဗျာကောင်းပါဟုတ်ကဲ့ဟာကောင်းတယ်ကျွန်တော်ကကပြီးတော့ကျော်ပါကျွန်တော်တို့ကကျော်ပါကျွန်တော်တို့ကကျော်ပါကျွန်တော်တို့ကကျော်ပါအဲ့ဒီကိစ္စမရဘူးအဲ့ဒီကိစ္စမရဘူးကျော်ပါဟုတ်အဲ့ဒီကိစ္စတော့တောင်းမျိုးဟာကလာကောင်းတာဘာမလို့ဦးလေမဘူးရှိတော်မရှိပြီသားဒီမှာတော်မလဲပြီမင်းဟာတော်မတော်မမင်းတော်မလုံးမှာဟုတ်တယ်သူ့ယောက်ျားဓာတ်နဲ့ခေါက်လိုက်မယ်ထွက်ပြေးပါဘူးဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုတော်မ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 ဟုတ်မဦးစွေရုပ်ကံဒီလုံးမှာအေးလိုက်ပဲကြီးတယ်လိုက်ပဲကြီးတယ်အေးဦးတော်ကြီးကျောက်ကတော့ပုတ်ဝဲလားပုတ်တာမကောင်းပါဘူးဟုတ်မှာဟုတ်ပြီတော့လားခေတ်ဘယ်လိုလုပ်လို့ရှိတော့အော်ပြီပါတော့ပါလေတော့အမကျွန်တော်အိုဒီထူပဲအော်ဒီပဲဒီပဲအေးအိုဒီဘယ်အိုဒီထူလာအေးဘယ်အိုဒီထူပဲဆိုတာလက်ကွေးရိုက်မကွာဝင်ဒီပဲလက်ကွေးရိုက်မယ်လို့ပါကွာလက်ကွေးဘယ်ပါလဲဟောအေးလက်ကွေးလက်ကွေးဒီပဲဦးလေလက်ကွေးဘယ်ပါလဲမမငါဝါလက်ခုတ်လေငါဝါမှာဝါလားဝါလေကြဒီကောင်ဝါလေကြဒါဆိုရင်ငါကြွားရဲ့ဆန္ဒပြည့်ပြီပေါ့တဲ့ကုလူကျော်ဤသားကိုငါတို့တက်တက်မြဲမြဲဖြစ်အောင်တွားပြီးတော့ကျေဆွကြိုက်တော့ဟုတ်ပြီညာဟုတ်တယ်ညာအဲ့ဒါကောင်းလိုက်တယ်မလားအဲ့ဒီလိုကျိုးမယ်ဆိုရင်ခင်ဗျကျေနေတယ်မလားကျေနေတာပေါ့ငါကျော်ရဲ့သားစက်ကပူပြားတယ你能嫁人哦现在呢哦对
အဆိုရင်ငါတို့ပညာသင်ကြားပေးလိုက်တဲ့အော်စတြေးလျအကြောင်းကြီးငါတို့ဒီနေ့နှုတ်ဆက်ဒီနေ့ကငါတို့နဲ့အော်စတြေးလျအကြောင်းကြီးနောက်ဆုံးနေ့ပေါ့နေရင်မောင်ကတမိပေါက်တယောက်ထုံးဒီတဲ့ကြီးကြီးရကြီးစကားပြောရမယ်ဆိုရင်တယောက်လုံးမတယောက်တည်းထုံးကားတဲ့စင်ကာပူမှာသွားပြီးပညာသင်တဲ့ကျောင်းသားကြီးတပီတော့သူ့ရဲ့တငယ်ချင်းလေးကသွားလာမှာတမိရဲ့အဲ့တော့တမိသူတို့နေဖို့ထိုင်ဖို့စားဖို့တော့ဖို့အားလုံးစီစီပြရမယ်တော့ဟုတ်ကဲ့ပါဖေဆိတ်ချပါတမိလည်းတမိရဲ့မှာဖြစ်ပါတယ်ဖေတမိကယူဆိုင်ရပါဟာကလူဆိုင်ရမလဲတမီးရဲ့တမီးရဲ့မောင်လေးကတမီးပေါက်တယောက်ထုံးဒီကောင်ကငယ်ငယ်လေးရညာအောင်လားတီးရပို့ပြီးတော့ကြွားကြွားဝါဝါပြောရရင်တယောက်လုံးမှာတော့ဝါစင်ကာပူကိုသွားပြီးပညာသင်တဲ့ကောင်မရှိဟုတ်တယ်အဲ့တော့အဲ့တော့မှန်ငါတော့ငါသွားကြိုတဲ့နေရာမှာခက်ခန္နနာជីជីကျဲကျဲငါသွားကြိုကျဲအဲ့တော့မင်းတို့ကအကောင်စားငါ့ဘုတွေအစင်းတို့ခလိုက်တော့ဟာဦးလေးကလေဖာပြလို့ပြင်ကားငားမှာလေအိမ်မှာတုတ်တုတ်လေးစီးရှိရတယ်အဲ့ဒါနဲ့သွားကြည့်ရရပဲဦးလေးကဟုတ်သွားပဲဦးလေးရခုမှကားတွေရှိရတယ်ဘာလို့သူများကားတွေငားမှာလေဟုတ်တယ်ဦးလေးတို့တို့တယောက်ပြောတော့မှန်လေအိမ်မှာတုတ်တုတ်လေးစီးအောင်ရှိနေတယ်ဦးလေးရအဲ့ကန်နဲ့သွားကြည့်လိုက်ပြီးနေတာဦးလေးရလေဟုတ်သွားပဲဦးလေးရဦးလေးပန်ဆိုင်ထားတဲ့အဲ့တုတ်တုတ်လေးစီးကိုပန်းလေးတွေလှောက်အောင်ခြေလိုက်လို့ရှင်တအားလုံးလောင်းအောင်ပဲဟုတ်တယ်ဦးလေးကဦးလေးငှားမဲ့တအားကောင်းသားတော့လမ်းမှာဟဲ့ရပြန်ကတာကလာဖရားကိုလှည့်တာဟုတ်ကဲ့နော်စင်ကာပူကငါသားပြန်လာဒါပဲတော့ကျိုးမှာဆိုတော့ဟုတ်ခန့်ခန္ဓာနာကာယနစီကွာငှားမဲ့ဟုတ်ကဲ့နော်မင်းတို့တုတ်တုတ်ပြန်အထဲမပြောလဲနော်အဲ့တော့ကာတော့ငှားဖို့တွေ့မင်းတို့မနိုင်လိုက်ခဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်တယ်တမီးရှမ်းပြီဒီကားကွာမှားလိုက်အောင်မနော်ဟုတ်ကဲ့ဟုတ်ကဲ့အိမ်ကိုလုံတုံအောင်စောင့်ထားဟုတ်ကဲ့ပါအားဖြင့်စိတ်ချပါဒါလည်းမကားဘူးအဲ့တဲ့ဒီမှာပါပါThank you.
ไม่ใช่ไม่ก้องเพชรตัวมันตีดูกูก้องน้องเอาไล่ไปเนี่ยนี่น้องเอาไล่ล่ะฮะโอเคตัวอยู่งูมันนี่แน่เนาะนี่ดีโลผิดนี่แล้วนี่กูตีไว้งูมีหนองเลยแม้งั้นเนี่ยเซมก้องเพชรมาตีไปเลยงูเนี่ยมันจะโดนเนาะนี่กูตีไว้ก็ตั้งแต่ที่เจ็ดทำมาเอาเล่นเปียโนมันตีละไอ้หมอพอไว้เลยหรอพอไว้ตัวเนี่ยนี่เซมงาดูเล่นตะเกียร์นี่สาเซมก้องเบาฮะ ไม่รู้งูอะไรเนี่ยเนี่ยเนี่ยไม่ได้มาบ้าไม่รู้งูอะไรบ้าไม่รู้งูอะไรเปล่าบ้าไม่รู้งูอะไรเปล่าพวกน้องเจี๋ยเปลี่ยนแล้วเราเสียไม่ก้าวพี่ฮะพวกน้องเจี๋ยเปลี่ยนแล้วเราเสียไม่ก้าวพี่ฮะพวกน้องเจี๋ยเปลี่ยนแล้วเราเสียไม่ก้าวพี่ฮะที่รู้กูเนี่ยพวกน้องเจี๋ยตู้ไปตัวดูเลยเมื่อกี้เนี่ยดูเปลี่ยนแล้วเราเสียไม่ก้าวพี่เสียไม่ก้าวพี่นี่นะป้า ไม่ชอบนะจิ๊กเหรอชอบผมกินมาเนี่ยสุดยอดเฮ้ยกูเล่กูเล่ตะไว้ละด้วยอะไรอ่ะกูเล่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 
ဟုတ်ပြီအဝါပုတ်လိုက်ဘယ်ပုတ်မစင်းလားလမ်းလုံးကြီးပုတ်လာတာပဲအချိန်မသေးသေးချိန်သေးသေးမိုးချိုးကြပြီးရစားဖို့တော့ဖို့သမီးလေးကအကုန်ချက်ထားတယ်ဟုတ်တယ်မောင်လေးလည်းချက်ထားတယ်ဟုတ်ကဲ့ဗျာတို့ကလည်းပြတ်စားဖို့ဟာကောတောက်တဲ့ဟာထွက်ကမင်းတို့ဒီအသက်တက်ပြီပဲအာဟာကွေးတော်တယ်လာကွေးအဲ့ဒါကျမထိုးလို့ရောအဲ့ဒါလူကြီးလာကြတာမသိဟုတ်ထိုးလို့လည်းမသိဒီကောပါငါသားပြန်လာလို့မင်းသားယူရဲ့ချိန်ကပါဘာလဲကွာထွက်ခိုင်းတာခါတာခါနေလို့လဲဟာဘာလဲမင်းတို့ဒီမင်းကဆင်းပြတ်ဆင်းပါရမလားမင်းလာခဲ့ဟာထွက်ခဲ့ဘာလဲတတတတတဒီလောက်ဆက်ဒီလောက်ပါရဟုတ်ကဲ့ပြပါဟောခဏနေကြပါအောင်ကျွန်တော်မေးမယ်ကိုမင်းဘာပြောကြီးကိုတို့လူဘာလဲဘာဖြစ်လို့လဲမင်းကဘာလဲကွာစင်ကာပူမှာကျောင်းသားမတက်ခင်တော့ကြာတော့ဟမ်မညမောင်တွေ့တယ်အခုနိုင်ငံခြားပြန်လာတော့မညမောင်ပြစ်ထားတယ်မင်းအစ်စ်တယောက်နဲ့ပြောလာဟမ်ယာဟမ်ကျွန်မောင်ခဏလေးခဏလေးကိုတို့လူကိုထိုးလို့ထင်တာတွေမှားနေတယ်ဗျာကိုထိုးလို့ညီမနဲ့ကျွန်တော်နဲ့ကလည်းဘာမှမဖြစ်ဘူးဗျာကိုထိုးလို့ညီမနဲ့ကျွန်တော်နဲ့ကအချစ်ဆုံးငယ်တငယ်ချင်းတွေဗျာအဲ့ဒါသေချာပြန်ပေးကြည့်ဗျာဟာတိုက်ပြီးတော့ရှင်းလိုက်ချင်းနဲ့မူးနေပြီဒီမဲ့ဟာတွဲချင်းတို့တွဲပြီးတော့မလို့ချင်းတော့မှပြစ်ထားတာမင်းတို့ပတ်ဆက်ရှိရဲ့လူတွေအတိုင်းဝိုင်းရောလှုပ်ရောလှုပ်စေလားဟာဗျာမင်းစကားပြောနေတယ်ဗျဆင်ခြင်ပြောတော့မဟုတ်တယ်မင်းထည့်ပြပြောနေတော့မင်းထုတ်ကြည့်နေမင်းတော်ရက်ချင်အဲ့ဒါဆိုင်ပါဗျာလာကျဲရောဟိုငါတော်ရဲကောင်းကိုရက်လက်ချဆင်ကြရက်လက်ဆယ်ရီကိုထုံးလို့နေတေချာရှင်းပြလိုက်ဟာငါတို့အထင်မှားနေတယ်ဟာခေါ်သွားလိုက်ပါဟာကိုတစ်ချက်နဲ့တစ်ချက်ပြရတော့မလုပ်ပါနဲ့နော်ကိုကိုမလိုက်ညီမလေးတက်တည်လိုက်မှာနော်ကိုကိုကိုလိုက်ခဲ့ပါနော်ခေါ်တယ်ငါညီမလေးမြတ်တော့ရောမင်းတို့အခုကခွန်းလောက်လိုက်တာသိရအေးဟဲ့ဒီပွဲမပြီးသေးဘူးငါပြန်လာခဲ့မင်းဆောင်းလေမင်းလာခဲ့ငါကြွားအိမ်ကိုပြန်လာခဲ့မင်းလာမဲ့ချိန်ကိုနောက်ကြောပေးပြီးဆောင်းနေတယ်နောက်ကြောပေးပြီးဆောင်းတော့နားလဲတာကိုမရလာတော့မှလာလို့ရတယ်တဲတော့ဟောတော့တော့တော့ရာရာတော့ဘူးမီးရဲ့ရပါတော့ပါကောင်းလေဘယ်တော့မှစိတ်မကြည်ရဘူးဟောကောင်းလေနာတူ၅ရောက်ဝစ်ဆန်းတို့ကောင်းဖို့တော့ရာရှာနာဆန်းတို့ကောင်းဖို့တော့ဟုတ်ပါဘူးခဏခဏခေါ်တော့ပဲဒီနေ့မင်းကဘယ်မှာခေါ်သေးလို့ဟုတ်ကဲ့ဟမ်တင်ကောင်းဟုတ်ကောင်းလေးလာလမ်းပါဟောနေပါတော့ဟောပြရပြဖေးလို့ပါနာနာတာဟောမင်းတို့ကလုပ်နေတာဟုတ်ကွာနာနေတာဟောဟောဟောဘယ်ရလဲဟောရုံမေ့နေတာဟောမေ့နေတာဟောတော့ကဲမင်းတို့ကမင်းတို့နောက်မှာမောငါပြောပြမယ်ဟုတ်ကငါသားနဲ့ငါသားရဲ့တငယ်ကြီးနဲ့အခုကောင်းကောင်းအိတ်နေကြဟုတ်တယ်ဟုတ်တယ်ဟုတ်တယ်သူတို့တွေနိုးလာရင်ငါမျက်နှာငယ်အောင်မင်းတို့စားဖို့တောက်ဖို့တွေအလုံးစင်စင်ပြီးပြီလားဘာမှမဟုတ်ဘူးလေစားစရာတောက်စရာဟုတ်တယ်ဟုတ်တယ်ဟုတ်အဲ့ဒါကိုမင်းတို့လိုလေသေးမရှိအောင်ပြင်ဆင်ပေးရမယ်ဟုတ်ကဲ့ဟုတ်ကဲ့မင်းတို့တစ်ခွက်ကလေးမှားတာနဲ့မင်းတို့လက်သီးနဲ့ငါပါနဲ့တွေ့ပြီသမားဟုတ်ကဲ့ကျွန်တော်ပါနဲ့ဦးလေးလက်သီးကြီးအေးမင်းပြောတဲ့အတိုင်းပါဟောညောင်းတော့အောင်ပဲနော်နော်သမီးအဲ့သမီးကိုခေါ်ဦးလေးဆိုတာသိတယ်အမေ
နဲ့စောစောစီစီကိုဘာလဲစုံစုံဖြစ်လာတယ်ပြည်ဒီလိုသမီးရေသမီးရဲ့မောင်လေးကတကယ်ချင်းနေအိမ်ကိုလာတယ်မဟုတ်လားသူတို့အိယာနိုးရေစားဖို့တောက်ဖို့အတွက်အကုန်လုံးအဆင်သင့်ဖြစ်ပြီလားလို့သမီးကိုပြန်ခေါ်မေးတယ်အကုန်လုံးအဆင်သင့်ဖြစ်ပါပြီပြည်အခုသူတို့မနိုးသေးဘူးသမီးထိုင်စားမယ်ကဲကြည့်လားဟိုလူတွေမနိုးသေးလို့လေတမီးကအားလုံးပြင်ဆင်ပြီးပြီတဲ့ဟုတ်တယ်အဲကူလေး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 ငါထွားဟဲ့ဦးလေးကွာဦးလေးကြွားလေဦးလေးကြွားအောင်မြေငါထွားမဟုတ်ဘူးကြည်လို့ဦးလေးငါထွားဒီမှာငါထွားရဲ့အကိုတော်ထဲမှာတရေခိုက်လို့ဦးသိပြီဦးလေးဟာမင်းကွာမင်းကင်းကြုံတော်ကြီးတရေခိုက်တယ်ဆိုတော့ဟဲ့ကောင်မဖြစ်နိုင်ပါမလားဟာဦးလေးရလေဗျာကျွန်တော်မှဟုတ်ဘဲနဲ့ဦးလေးလာပြောမလားမင်းတို့အခုတော်ထဲမှာငွားတွေကျွန်တော်ဒီတိုင်းထားခဲ့ရတယ်ကျွန်တော်လည်းကြုံကြုံလည်းနဲ့ပြေးလာတာဦးလေးဦးလေးမယုံဘူးလားကျွန်တော်ပြောတာဦးလေးမယုံရင်ဟောပါသူ့ညင်ကထွားလာမေးချစ်ဗျာဦးလေးဟုတ်တယ်ဦးလေးကျွန်တော်ကိုသိသွားတာမှန်တယ်ဦးလေးကဦးကြိုင်ဒီကောင်တကယ်အခုကကျွန်တော်ရဲ့တကယ်ကြီးဗျာငိုနေတာကြီးငိုနေတာကွာငိုနေတာကွာမင်းသိကြီးရောဒီကွာအားဟုတ်ပြီနင်းတော့တော့ရောအရက်တော့ပြီးတော့အရက်ကြောင့်ရှောက်ပြုတ်လာအရက်ကြောင့်တော့တော့ရောဟုတ်ရောကျွန်တော်ရောက်တော့တော့လာဗျာဟုတ်ကွာခင်ထောက်တာပါဟေးစဉ်းစားနေဘာဖြစ်နေတာနော်ဟောဒီလိုသားကြီးဒီကောင်လေးသုံးကောင်ကနည်းနည်းဒါလေးတွေကနည်းနည်းကြိုက်အဲ့တော့ပိုက်ဆံကလည်းမရှိတော့လို့အရင်မတော့နဲ့တော့အရက်ဒီကိုယ်တိုင်ချက်ပြီးတောက်ပြီးတော့အရက်ကြောင်ကြောင်ပြီးတော့တဲ6ကလေးဗာလေးညာလေးရှောက်ပြောနေတာမိလို့ကောင်ပေါက်ပြရှောက်မတော့ဘူးမတော့ဘူးလေမတော့ဘူးလေတော့တော့ပါဘူးလေဒီလိုညီလေးရဲ့ဒီလိုမလေးကျေးဇူးပါဘွာထိတ်မှာတဲ6တာတကယ်6တာတဲရဲ့နည်းနည်းကောင်ကြီးမဟုတ်အဲ့ဒီကြောင်ပြောပြနေတာအဲ့တော့ तू ကတဲရဲ6လို့အေးဟုတ်တယ်အေးတဲရဲ6လို့လေဟုတ်လားဟာဟုတ်ကဲ့ပြစပိတ်ရအောင်ပြစပိတ်ရအောင်ငါပြောနေလေဟာအေးဗားလေတရေ6တာဘယ်မှာ6 6တာလက်ကဒီကောင်လေးရေရောကြောင်းလေးအဲ့ကောဘယ်မှာ6တာတကယ်6တာအေးဟာပြစပိတ်တာဘာဘာပိတ်ထားတယ်ပြောစမ်းလေးအေးဟာပြစပိတ်ထားပြစပါပြောပိတ်ထားပြစပိတ်ထားလို့ပြောတာပါဗျာနေရာသလုံးပိတ်ထားကွာစိတ်ကြည့်တယ်ဟုတ်တယ်တကားဟုတ်ပါပဲ။ဟာတမီးမမမလကားချုပ်လို့ရှင်းကြောင်ကြောင်းဟုတ်ဟုတ်တယ်ပြီ။အဲ့ဒီပတိယဘာလဲမှလည်းတော်တော်ကြီးနေတာ။နင်းနားတော့မယ်တမီးကဲတာတပင်းကြီးတွေခေါ်တမီးဆောက်လို့ကဲတော့ဟိုလေပြေးပြေးပြေးလာပြေးပြေးလာဟောဟောပြေးပြေးလာဟောဟောကဲမင်းနေတယ်ဟင်အဲ့တော့ဘယ်တော့မပါဘူးလားကဲတော့ဘာသာဘာသာဆောင်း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 ဟောရဲပါမက်ကတည်းကပြောပြီပိုက်စားလို့ဟာဦးလေးကနွားတော့ကောင်ပြောက်လို့လေဟမ်နွားတော့ကောင်ပြောက်သွားတယ်ဟုတ်လားဟုတ်တယ်ဟိုကနွားတိဟိုးဆောင်လိုက်ပြောတယ်ညကနွားပြောက်သွားတယ်ပြောတယ်ငါမှနွားအကောင်40ရှိတယ်အကောင်ပြောက်သွားတယ်ဟာဆိုရင်တော့ကျွာအရှိပိုင်းမှာသူ့ရစ်စချက်ကိုပြောတာဖြစ်လေနော်အဲ့ဒါမင်းတို့တွေ့အောင်ရှာပြီးတော့ channel ကိုပြန်လာတွန်းခဲ့ဟုတ်ကဲ့ဦးလေးမင်းတွေ့လို့တော့မင်းတို့ငကြွားအကြောင်းသိပါတယ်နော်တွားဟုတ်ကဲ့တွေ့အောင်ရှာလာနေတော့ဟုတ်ကဲ့ပါနေတော့ရှာတွားရဲကွာဘာကြီးအဲ့ဒီဘာကြီးတကောင်ပြောက်တာကိုဟုတ်ကဲ့အေးလိုက်ပြီဟဲ့အဲ့မင်းတို့ကငောက်ပါဘာလို့ကြည့်တာဟုတ်မဟုတ်ခေါ်လာလေဦးလေးကတော့ဆင်းလာလေခေါ်လာလေအေးဆင်းလာတယ်ဆိုတာငါသားနဲ့သူ့ရဲ့တငယ်ချင်းတွေစားဖို့တောက်ဖို့ရေဖို့ချိုးဖို့ပြင်လာတယ်ဟုတ်ရောလာလာရဟောင်းတာတောက်ဖို့ပြင်လာတယ်ဟုတ်လို့စားဖို့ပြင်
你妈没有我偷来，没耍的，哎，你妈都是死的东西，那老不了，哎，那老没招，这老没标吧，乌鸦，哎呀，乌嘞，没标，把这个标了没有，没有，就是偷不来，哈，没有我嘞，没有我嘞，哎呀，没买他，今天昨晚嘛，不要他把那鼻子抠了，不要衣服走，我呗嘞，哎呀，没有耍的，搞那偷皮来皮，啊，乌了没事呗，好不啦？ 我们老板来了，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 老
ဒီကောင်အပမိရတာဖြစ်လို့ကျော်ရဲရပျော်ပါဆရာနဲ့ကုပ်ပြီးလိုက်ရင်ဒီကောင်ပြောက်သွားမှာပဲဒါလေဟုတ်အဖေရလည်းလားဖေရိုခေကလိုမတွေးရမှာလေဒါတို့ခေတွေးတွေးမဲ့တိတ်ကတွေးတွေးမဲ့ဆိုရင်ဒီတော်လေးမှာတော့တခုမရှိနဲ့ဟုတ်တယ်မလေးဒါအပမိရမှာဖြစ်တယ်ဒါတမန်ရုပ်တက်ဖြစ်လို့ဖြစ်စေလည်းမဟုတ်ဘူးဒီဖြစ်စဉ်ကအကြောင်းတစ်ခုလို့ရှိရမယ်တင်လေး
မင်းတို့လည်းဒီဖြစ်တဲ့ကိုရမ်းသိချင်တယ်။ဥလေမဟုတ်ပါဘူးယောဒီတော့ပယ်ရဲချောင်းလုပ်လိုက်တာပဲဗျာ။ဟုတ်တယ်အဲ့ဒါငကြွက်လို့ဖြစ်တာပဲဖြစ်ရမယ်။ဟဲ့ကလူပါစကားရရှောက်ပြောရတယ်။ပါထားရတယ်။ဘာစားပြီးတော့ဟုတ်တယ်ဥလေသူ့လေတော်ပိုင်တော်ပိုင်နေရတခုလောက်တာဖြစ်မယ်နော်ဟုတ်တယ်ဒီကောင်းမလို့လို့ကောင်းမယ်ဒါပူလာတယ်ဟုတ်တယ်အေးစိထဲတယ်ဒီတက်တယ်နော်အေးကောင်းဆန်းဒီနေ့ကိုရေးစမ်းဖြစ်တဲ့ဖြစ်ပြနေရွာထဲမှာထိတ်လန့်ချောက်ချားတဲ့ဖြစ်ပြတွေဆက်ဆက်ကြည့်ဒီကိစ္စတော်တော်လေးစဉ်းစားရတော့အဲ့တော့အဲ့ကိစ္စကိုဘယ်လိုဖော်ထုတ်ပါကျွန်ရွာလူတွေတိတိကျကျပြောတာပေါ့နော်။သူတို့တွေကသူတို့တင်တာတခုပြောရတယ်။ဒီကိစ္စအသေးထပ်တာလည်းဟုတ်တယ်အဖမိတယ်လို့မဖြစ်နိုင်ဘူး။ဟဲ့။မတော်ကဖြစ်ပြညာတက်တည်းဆိုတာမှန်ပါလေ။ဒါပေမဲ့ဈေးတုံးလဲမလွယ်နဲ့။ရှစ်ထောင်းလဲမပင်နဲ့တဲ့။မတော်ရဲ့မြမရိုးကြပါနာနာဘာဝကိုခိနာပါပါရှိရမယ်လေဘုရားလျှောက်ပြောတယ်ဒီကိစ္စရှင်းနေတာပဲဒီတော့ထဲမှာလူတွေတော့ကပေးနေတယ်အဖွဲရှိမယ်လို့ငါထင်တယ်ဟုတ်တယ်ဇမန်ကြာခံဒီတော့ထဲမှာလူတွေအမျိုးမျိုးတစ်ခါပေးနေတယ်လူဆိုးတွေရှိနေတယ်လို့ငါထင်တယ်ဟုတ်တယ်ဒါလည်းပြောရမယ်တဲရုံချင်းဒီကားတော့အင်းတို့ပြောတာမှန်တယ်အေးမထင်ထားတဲ့အတိုင်းပဲဒီတော့ထဲမှာမတမာတဲ့လူစုရှိကိုရှိရမယ်ကွာအဲ့မတမာတဲ့လူတွေငါတို့ဖော်ထုတ်ပါမယ်အဲ့တော့ဒီတော့တွေကငါတို့သွားလို့သွားပါမယ်ဘယ်လိုလိုက်ကြမလဲမပြောလိုက်လိုက်မယ်အဲ့ငါလည်းလိုက်ခင်ဗျဟုတ်တော့ငါလိုက်ငါလည်းစိတ်မှာဆိုင်快走了呢对郭医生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 这一路路八路路最贵的除了你啊陪你啊这种表的毛病啊ပါလိမ့်မယ်လည်းမသိပါဘူးမောင်ရေတော့မသွားပါနဲ့
ตําแหน่งเผียพี่ๆย่างอย่ามาเผียต้อมเลยเผียมาเลยตาโหจ๋อแกตาดิมาดีจ๋าเลยบะหลุพี่อ่ะมาเลยเผียเจ้าเนี่ยดูผู้ซั่นยูจ่องๆผิดเลยกิส่าโตรู้ว่าพี่จีรู้เลยสุบิรอะดิตอเลยไล่กว้าเลยเผียมาเผียเดี๋ยวอยู่ท่าเจ้าเนี่ยหนีออกไล่ก่อนเลยโตรู้ก็เสร็จไม่จ๋าอูเผียเฮ้ยก่อนเดี๋ยวนี้ท่าเอาเนาะเฮ้ยก่อน哎呀，我，走一走，哎呀，娘们，那脾气太大了，对不啦？对不啦？哎，妈的，没不会走的，别那样了，过年过年，娘的，我，别那样的，啊，弟弟，啊，不得弟弟啊，不像弟弟啊，不得弟弟啊，对的，他怎么没见过啊？那么弟弟啊，弟弟，没瞧过他没有？啊，你回家了。 老板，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 
我们来一年哦，我们来多了，可能吧，我走过来过。哎呀，没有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 ，
ยูยูมาลอดแน่เนาะอาศิลาเยยูยูมายูยิงอเสยแว้นเนาะเฮกะเป็นละอัลโลปัตตาจาพยาถาปนาโคเดแกงกองซาป้ายซอละงาเวตะบาปัตตะนาสะเต้ปะละมาลอดตะบาวมาลอดมาจา没事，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 
阿姆利，阿姆利，弟子，
ငါသားတရွာလုံးကိုကဲတင်လိုက်တာအဲ့ဒါမင်းတို့မှတ်ထားဟုတ်ကဲ့တရွာလုံးကိုကဲတင်လိုက်တဲ့ငါကြွားရဲ့သားစင်ကာပူကျောင်းသား